font.google.com font တွေ free download ချလို့ရတယ်ကြိုက်တဲ့နေရာမှာသုံးလို့ရတယ်တရားဝင်ကြိုက်တဲ့နေရာသုံးလို့ရတယ် Google font เนี่ยတခြား website တွေကဘာလို့မတောင်းခိုင်းတာလဲဆိုတော့ font တစ်စုံမှာ font တစ်ခုမှာ italic တို့ regular တို့ bold တို့အဲ့ဒါမျိုးတွေပါတတ်တယ်တချို့ website တွေက regular လောက်ကိုပဲ free ပေးပြီးတော့ကျန်တာတွေကိုဝယ်ခိုင်းတာမျိုးအဲ့တော့ကိုယ် font လေးလာရဆိုပြီး download ချလိုက်ပြီးတော့ပြည့်ပြည့်စုံစုံသုံးလို့မရအောင်Google font ဆိုလို့ရှိရင်တော့တစ်စုံလုံးပါတယ်font.google.com ကိုသွားဒီမှာရေးရအောင် f1tsfont.google.com အဲ့ဒီမှာ font တွေအများကြီးရှိတယ်ဘယ်လိုရွေးလို့ရလဲဆိုတော့ဒီက category ကိုနှိပ်လိုက် Serif, sans serif, display, handwriting, monospace အများကြီးပဲဟုတ်ပြီလားအဲ့ဒီမှာတော့ serif ကိုအရင်စားကြည့်ကြည့်အောင်serif font ဆိုလို့ရှိရင်ဒီမှာ serif font တွေအများကြီးပဲအများကြီးမတကယ်တော့အများကြီးပဲ serif font ဆိုတာရှေ့တုန်းကသုံးခဲ့တဲ့ font အမျိုးအစားတို့မြန်မာ font တွေမှာဆိုရင်တော့ဖရာတစောင်းတွေကြောင်းကန်တွေမှာဘုန်းကြီးကျောင်းတွေမှာတွေ့တတ်တဲ့အထွန်းတွေအကွန်တွေနဲ့အတက်တွေနဲ့ font မျိုးတွေပေါ့ရှေ့တုန်းကသုံးခဲ့ကြ classic ဆန်တယ်တီငိမ်တီငိမ်ခန့်ခန့်ညာညာရှိတယ်အဲ့လိုမျိုးတွေဒီမှာ sans serif ကတော့ခက်ပေါ် font တွေသူတို့ကအဲ့လိုအထွန်းတွေအတက်တွေဒိတ်တွေမပါဘူး sans serif font တွေအများကြီးပဲအဲ့လိုပဲဒီမှာ display font ဆိုတာတော့စာနည်းနည်းပဲအလှသုံးပဲသုံးလို့ကောင်းတယ် font တွေဒီလို font မျိုးနဲ့ဝတ္ထုစာအုပ်တစ်အုပ်လုံးသွားရေးတော့ဘယ်လိုလုပ်သွားဖတ်လို့ရမလဲနော်နည်းနည်းပါးရေးရတော့ပဲကောင်းတယ် display font handwriting sacred font လို့လည်းခေါ်တာတော့လက်ရေး font လက်နဲ့ရေးရတယ်ဆိုတော့ font မျိုးလို့ချင်းဒီမှာလာပြီးတော့ကြည့်လို့ရတယ်အောက်ဆုံးက monospace font တွေကကွန်ပျူတာနည်းပညာပိုင်းနည်းနည်းဆန်တယ်သူတို့ကရှေးတုန်းက monitor တွေအခုတော့မကောင်းခင်ခေတ်မှာသုံးခဲ့တဲ့ font တွေ font တစ်ခုနဲ့တစ်ခုအကွာအဝေးက font တစ်ခုရဲ့နေရာယူအကွာအဝေးကကိန်းတည်ဖြစ်နေလို့ monospace လို့ခေါ်တာဆိုတော့ command line လိုဟာမျိုးမှာသုံးတယ်မှာဒီလို command line ထဲမှာသုံးတယ်လို့ font မျိုးတွေ monospace font ဆိုတာများသောအားဖြင့်နည်းပညာသမားတွေနဲ့ဆက်တယ်တိတ်လည်းကြည့်လို့မကောင်းအဲ့တော့တို့က serif font လေးရွေးကြည့်အောင်ကဲဟုတ်ပြီ serif font ရပြီကိုကထူတာလေးလိုချင်တယ် font property ကိုနေအဲ့ဒီမှာ number of styles ဆိုရှိ number of styles ကဘာပြောလဲဆိုတော့ font တစ်ခုထဲမှာ style ဘယ်လောက်များပါမလဲဒီရှေ့ကလေးကိုအမှန်ကျက်မှာ10ခုလောက်ထားကြည့်လိုက်ပေါ်လာရတဲ့ဒီခုနေကြည့်ဒီ font မှာအမျိုးအစားအကွဲဘယ်နှခုရှိတယ်10ခုရှိတယ်မလားအများကြီးပဲဟုတ်ပြီနော် font နဲ့ typeface ဆိုတဲ့စကားလုံးကိုတချို့လူတွေကြားလဲကြားဘူးကျင်လဲကြားဘူးမှမကြားဘူးကျင်လဲမကြားဘူး typeface ဆိုတာဘာကိုပြောရလဲဆိုတော့ဒီအုပ်စုတစ်စုလုံးကိုပြောတာဥပမာဒီ font နာမည်ဒီ typeface ရဲ့နာမည်ဆို playfair display ဒီ typeface ရဲ့နာမည်ကို playfair display လို့ခေါ်လို့ရတယ် font ကြတော့အဲ့ဒီမှာ playfair display ရဲ့ regular လား thin လား italic လား bold လား semi bold လား medium လားအဲ့လိုတစ်ခုချင်းစီကို font လို့ခေါ်တာနော် typeface နဲ့ font နဲ့ဟုတ်ပြီလားအဲ့လိုခေါ်ကွဲတယ် download ချခြင်းဒီထိတ်က download family ဆိုတော့နှိပ်ရုံပဲလွယ်လွယ်လေးနှိပ်ကြည့်လိုက်ဒီမှာ download ချနေပြီတလားဒါပဲ complete အဲ့ဒါပဲဒါက number of styles ကိုပြောတာဒါက thickness font ဘယ်လောက်ထုမလဲထူထူလိုချင်ဒီဘက်ကိုဆွဲလိုက်ထူထူပြဲပြဲကွဲကွဲလိုချင်အဲဒီမှာထူထူစလုံးထူထူလေးတွေရဟုတ်ပြီလားစလန့်ကြတော့စောင်းစောင်းနဲ့လက်ရေးဆန်တဲ့ကောင်းတယ်လက်ရေးဆန်တဲ့ကောင်းကြတော့ဒါနဲ့တွေ့တော့မှအဆင်ပြေမယ်ဒီက handwriting မစလန့်ဆိုဘယ်လောက်ထိစောင်းစောင်းငန်းငန်းခတ်တော့ရေးရတယ်ဆိုတော့ရဒီဘက်ကိုဆွဲလိုက်လို့ရှိရင်တော့ဒီမှာဟုတ်ပြီလားဒါ width စလုံးဘယ်လောက်ကျယ်မလဲပြေးပြေးကွဲကွဲကြီးလို့ချင်း
ဒီဝက်ကိုအချိန်ကြီးရတယ်စလုံးပြေးခဲ့ရခက်စိတ်တွေလို့ချင်းဒီကဆွဲလိုက်ခလုံးစလုံးခက်စိတ်တွေရဒါတွေအားလုံးအမှန်ချစ်တာမျိုးလေးတွေရတယ်ခလုံးစလုံးစိတ်တွေရနော်ပြီးတော့ cosmetic form ကြီးကြောင့်ချက်ကြည့်အောင် fashion တို့ cosmetic တို့ပတ်မှာသုံးတဲ့ form သူတို့ model မတွေလို့ပဲကြည့်လိုက်ပါပါလက်လက်လေးတွေတလားပါပါလက်လက်လေးတွေလာမယ်ပြီးရင်တစ်ဖက်မှာအထူတစ်ဖက်မှာအပါအဲ့လို style မျိုးလေးတွေလာမယ်ဟိုမှာဒီကောင်ကြည့်လာဒီမှာအန်တို့ဘာလို့ရေးရတာကြည့်အရန်ပါတဲ့မြင်းကြောင်အရန်ထူတဲ့မြင်းကြောင်အဲ့လိုမျိုးပဲ cosmetic မှာသုံးတဲ့ form organic form ကြတော့ဟို line တွေ form တွေစကလုံးတွေကိုမြင်းကြောင် line လို့သဘောထားကြည့်လိုက် organic shape ဆန်နဲ့လက်နဲ့ရေးထားတယ်လို့ဖြစ်တယ်လို့ရေးထားတယ်လို့မျိုးဆန်နဲ့ form တွေ organic form တွေသူတို့ natural look ကိုပေးတယ်ဘာမှကြားတယ်ဆိုရယ်အမြင်မျိုးပေးတယ်မဒါမျိုးလေးကိုကြည့်ကွန်ပျူတာနဲ့ရိုက်ထားတယ်ဆိုတော့တဲ့ whiteboard မှာအမြင် view လေးနဲ့ချစ်ထားတယ်လို့လက်နဲ့ချစ်ထားတယ်လို့မျိုးလေး texture လေးလည်းပါသေးတယ်ဒီမှာတို့လားစက်ကူကြမ်းကြမ်းပေါ်မှာရေးထားတယ် print နှိပ်ထားတယ်ဆိုလို့ပုံစံအဲ့လို organic form လေးကိုယ့်ကိုရိုက်ပြီးရှာကြည့် organic form ဆိုတော့ဘယ်လိုမျိုး fraction form ဆိုတော့ဘယ်လိုမျိုး retro ကောင်စုံမွေးတုံးတယ်လို့ဟာမျိုးတွေ1980 1990လို့တော့ style မျိုးတွေရှေးဟောင်းတွေရောခေဟောင်းอ่ะတို့စီမှာဆိုဘိုးကြောင့်စံခဲ့ဖြူမဲခဲ့တော့တော့ form တွေ retro form လို့ခေါ် vintage လို့လည်းခေါ်တယ်ဒါကယောက်ျားဆန်ဆန် form တွေယောက်ျားဆန်ဆန် form တွေကြီးလိုက်ဒုနဲ့တဲနဲ့ဗလာကောင်းကောင်း form တွေထူထူထဲထဲရှိရတယ်အဲ့တော့ form တခုကိုကြည့်လိုက်ပြီဒီ form ဟာထူထူထဲထဲကြီးလားသွယ်လိုက်လက်လေးလားအကွေ့အဝိုက်လေးနဲ့လားလက်နဲ့ရေးထားတယ်လို့မကြီးမညာလေးလားအဲ့ဒါကိုကြည့်ပြီးတော့ကို project ပေါ်မှာဘယ်ဟာနဲ့လိုက်မယ်ဘယ်ဟာနဲ့အဆင်ပြေမယ်ဆိုတာခွဲခြားလို့ရတယ် serious လား sans serif လား handwriting လား display form မျိုးစားလားဥမာ sorry ဒီ silver ဆိုရေးရတဲ့ဟာမျိုးဒါဆို display form ကိုအလှပဲသုံးလို့ရတယ်ဒါမျိုးနဲ့စာတစ်ပိုက်လုံးသွားရေးလို့မဖြစ်နိုင်ဟုတ်ပြီလားဒါကတော့ main ကလေးဆန်ဆန် form တွေ secret form လေးတွန်းလင်းကောက်ကွေးလေးအရန်ကိုဘယ်လိုပြောရမလဲနူးညံ့ပြီးတော့တခါနှုတ်ရဲ့နှောင်းနေတယ်လို့ form မျိုးတွေ main ကလေးဆန်ဆန်လေးဟုတ်ပြီလားဒီမှာယောက်ျားလေးဆန်တဲ့ form ထူထူထဲထဲမဲမဲဟိုဘယ်လိုမျိုးသုံးတာလဲကြည့်ဒီမှာဂီလက်မုတ်စိတ်ရကြယောက်ျားလေးသုံးပစ္စည်း main ကလေးလေးသုံးရင်သုံးမှာပေါ့ပဲပြောလို့ရမယ်နော်ဂီလက်ဆိုရင်ဂီလက်ရဲ့ logo ကြည့် logo type အမျိုးအစားစလုံးကိုပဲ logo လောက်ထားတာထူထူထဲထဲမဲမဲဒုနဲ့ဒဲနဲ့ဘာလို့လဲဆိုတော့သူအဓိကပရိသတ်ကယောက်ျားလေးအဲ့ဒါကြောင့်သူကယောက်ျားဆန်တဲ့ form မျိုးသုံးတာလားဟိုဆောင်းထားပြီးပြီပရိသတ်နဲ့ရိတ်လို့ထိတာလို့စောင်းနေတဲ့ပုံစံတွေညနေမှာ G နဲ့ I နဲ့ကြားတာမှတွေ့လားအဲ့ဒါလို့ဆိုလို့ရှိရင် type ကိုအကြောင်းနဲ့ပေါ့တော့ပေါက်ရော